တယောက်နဲ့တယောက်ယုံကြည်မှုမရှိလို့တိုက်ခိုက်ကြတဲ့အခါလူသားတွေရဲ့အုံနောက်ကနေတီထွင်ထားတဲ့ရုပ်ပိုင်းဆိုင်ရာလက်နက်တွေကိုအားကိုးကြကြောင်းနဲ့အဲ့ဒီအုံနောက်ကိုငင်းချမ်းရရဖို့မတုံးနိုင်ဘူးလားလို့ဒေါအောင်ဆန်းစုကြည်ကမေးခွန်းထုတ်လိုက်ပါတယ်။ဒီမှာတို့အချင်းချင်းသဘောတူညီမှုမရှိကြလို့တယောက်ကိုပေါ်တယောက်တန်တရားရှိလို့တယောက်နဲ့တယောက်ကွဲလွဲမှုတွေရှိလို့တိုက်ကြတယ်ခိုက်ကြတယ
ဒီအုံနောက်တွေကိုငင်းချမ်းရေးရဖို့အတွက်ကျမတို့မတုံနိုင်ဘူးလားငင်းချမ်းရေးကိုထိကိုက်စေမဲ့အရာတွေအတွက်တုံနိုင်တဲ့အုံနောက်တွေကိုကျမတို့ဟာငင်းချမ်းရေးအတွက်မတုံနိုင်ဘူးလားဆိုတော့ကျမတို့အားလုံးလေးလေးနက်နက်စဉ်းစားဖို့လိုပါတယ်တကယ်ပဲတုံနိုင်မယ်ဆိုလို့ရှိရင်မအောင်မြင်နိုင်စရာအကြောင်းမရှိပါဘူး တနင်္ဂနွေနေ့ပြည်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ်အန်စီအေမှာလက်မှတ်ရေးထိုးဖို့ကြံနေတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေအနေနဲ့ကိုကိုကိုယုံကြည်မှုရှိရှိနဲ့အန်စီအေမှာလက်မှတ်ရေးထိုးပြီး၂၁ရာစုပင်လုံညီလာခံမှာပါဝင်ကြဖို့မေတ္တာရက်ခံလိုကြောင်းလဲပြောပါတယ်ကိုကိုကိုယုံကြည်မှုရှိမယ်ဆိုရင်၂၁ရာစုပင်လုံညီလာခံမှာမပါဝင်တဲ့သူရှိမှာမဟုတ်ဘူးလို့လဲပြောပါတယ
ကျိုးအတွက်ငြိမ်းချမ်းတဲ့ညီနဲ့ဆောင်ရွက်နိုင်တဲ့အရေးချင်းရှိတယ်ဆိုတာဟာယုံကြည်ဖို့ဟာပထမလိုအပ်ချက်ဖြစ်ပါတယ်ဒီလိုယုံကြည်မှုရှိပြီဆိုလို့ရှိလို့ရှိရင်ငြိမ်းချမ်းရေးညီလာခံမှာမပါဝင်နိုင်တဲ့သူတယောက်မှရှိမှာမဟုတ်ပါဘူးကိုကိုကိုယုံကြည်သောအဖြစ်ကိုဟာကိုနိုင်ငံကိုပြည်ထောင်စုအတွက်အကောင်းဆုံးလုပ်ပေးခြင်းတဲ့စေတနာဖြစ်ရှိတယ် လုတ်ပေးနိုင်တဲ့စွမ်းရည်ရှိတယ်ဆိုတာကိုယုံကြည်သောအဖြစ်ကျမတို့ရဲ့27ပင်လုံးညီလာခံမှာအားလုံးပါဝင်ကြပါလို့ကျမအနေနဲ့ဆော်ဩကျင်ပါတယ်တချို့ကအမျိုးသားပြန်လည်တင်မြတ်ရေးနဲ့ငြိမ်းချမ်းရေးရမှာကိုမလိုလားကြဘူးလို့ပြောပါတယ်အချို့တွေကမိမိတို့ရဲ့အကျိုးစီးပွားအတွက်ပဲဖြစ်ဖြစ်တခြားအကြောင်းကြောင့်ပဲဖြစ်ဖြစ်ကျမတို့နိုင်ငံမှာအမျိုးသားပြန်လည်တင်မြတ်ရေးဖြစ်မှာ ငြိမ်းချမ်းရေးရမှာတိတ်ပြီးတော့မလိုလားကြပါဘူးဒါပေမဲ့ဒီလိုအနှောက်အယှက်သဘောဆောင်တဲ့စိတ်ဓာတ်တွေကိုကျမတို့ကြောက်ရွံ့စရာမလိုပါဘူးကျမတို့ရဲ့စင်ကြင်တုံတရားနဲ့ညီညွတ်မှုနဲ့တတ်တည်နဲ့ဒီဟာတွေကိုကျမတို့ကျော်လွှမ်းနိုင်ပါတယ် 27ပင်လုံအနေနဲ့တမိုင်းစာမျက်နှာတမျက်နှာလှန်ယုံမကတမိုင်းစာအုပ်အသစ်တအုပ်ဖွင့်ပေးကြဖို့မြစ်တာရက်ခန့်ချောင်းနဲ့ပြောခဲ့ပါတယ်ပထမပင်လုံစာချုပ်ဟာကျမတို့ပြည်သူစုအတွက်တမိုင်းစာမျက်နှာတမျက်နှာအသစ်လှန်ပေးလိုက်လို့ပြည်သူလူထုဟာအခုထိတတိယတန်းတန်းနေတာဖြစ်ပါတယ်ကျမတို့ဟာ 27ပင်လုံအနေနဲ့တမိုင်းစာမျက်နှာတမျက်နှာလှန်ယုံမကတမိုင်းစာအုပ်အသစ်တအုပ်ဖွင့်ကြပါစို့လို့ကျမအနေနဲ့မြစ်တာရက်ခန့်ချင်းနဲ့ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ဒုတိယကြိမ် 27ရာစုပင်လုံညီလာခံကိုဒါမဲ့ဖေဖော်ဝါရီလ28ရက်နေ့မှာနေပြည်တော်မှာကျင်းပမှာဖြစ်ပါတယ်အဲ့ဒီညီလာခံကိုလက်မှတ်ရေးထိုးထားခြင်းမရှိသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အားလုံးတက်ရောက်ဖို့ကိုလည်းဖိတ်ခေါ်လိုက်တာဖြစ်ပါတယ်ရှင်